ငယ်တော့ကျွန်တော်တို့ရဲ့မိဘတွေကျွန်တော်တို့ရဲ့ပါကြီးတွေဦးလေးတွေကခဏခဏပြောပြတဲ့စကားတစ်ခုရှိပါတယ်။အောင်ဖေတော့ညောင်းသွားပြီတဲ့။အောင်ဖေတော့ညောင်းပြီဟေးတဲ့။အဲ့ဒီစကားလေးပါ။စဉ်းစားမိပါတယ်။အောင်ဖေဆိုတာဘာတူလဲတဲ့။ဒီစကားလေးဖြစ်ပေါ်လာတဲ့အောင်ဖေအကြောင်းကိုကျွန်တော်တို့ real life real story ကနေတင်ဆက်ပေးပါမယ်။အဲ့ဒီစကားရဲ့အစပြောင်းရင်တော့မန္တလေးကအစပါလိမ့်မယ်။မန္တလေးဆိုတာကနေရှမကသမားတွေပေါ်ထွန်းရမြို့လို့ပြောရပါမယ်။ ancient ထတ်တော်ဆိုတာဟာဖီရင်းစစ်ဖြစ်တဲ့အချိန်မှာဘာကဘာဘက်ရောတမရဘက်ကပါဒီနေရာမှာစခန်းမချဘူးနဲ့မိမရှိဘူးနှစ်ဖက်နားလည်မှုရှိပြီးထရေတောက်ရနေရပါငင်းချမ်းရေးဖော်ရန်စကင်မဲ့ဇုံလို့ပြောလို့ရပါတယ်ထနောင်းခေါက်တဘာဝစည်ရင်တဲ့ချက်တဲ့တောင်ကုန်းကြီးတော်ရက်ဆိုတာမတောက်ဘူးသမျှအောင်ပင်နဲ့မူရစပါနဲ့ချက်တဲ့ဆန်အရက်မတောက်ဘူးသမျှကိုကိုကိုဂန်ဝင်ဆန်နဲ့အရက်သမားပါလို့မန္
ဒီတန်းစာမခွဲပဲတယောက်တစ်ပိုင်းလစ်မြစ်နဲ့ရှောင်းတဲ့ကလေးတငယ်တွေဝယ်ခွင့်မရှိတဲ့CS2ရဲ့ရက်ဖြူဆိုင်စစ်စစ်ဒေသရှိတဲ့မြို့ဒါနဲ့ကဘီလက်ရေစင်စင်းနဲ့ရောတောင်းရင်မင်းရောက်ချမှတ်ဘူးလားလို့အမေခံရတဲ့မြို့ဒီမြို့ကအရသမားတွေကစီကံရှိပါတယ်ကန်ဝင်ဆန်တဲ့ညနေနေညလို့လေးပြူလာတဲ့ခါဖုန်းဆိုင်ဝင်လာတယ်ခွတ်ကျော်လက်ကျော်လက်ကျော်ကြားဖြတ်ပြီးတဲ့တမ်းစ
နှုတ်နဲ့ခေါ်ခဲ့ကြပါတယ်။လာပါပြီဗျာပရဟိတယသမားကြီးအောင်ဖေပါ။ဒီပုံစံထဲကိုရောက်တဲ့အခါပတ်စံမပါဘူးလား။ဖန်ခွက်တလုံးယူပြီးအောင်ဖေလို့သာအော်လိုက်။ဘေးဝမ်းကအယသမားတွေကနည်းနည်းစီဒါနပါရမီလာဖြည့်ပေးကြလိမ့်မယ်။ကိုမတော့နိုင်ရင်တော့စပွဲပေါ်မှာတောင်းလဆခွက်ကိုမှောက်ထားတယောက်တော့ညောင်းသွားရှာပြီးလို့ကြံတဲ့အစ်သမားတွေကနားလေပေးပြီးကိုယ့်အလှည့်ကိုကြော်ပြီးတောက်ပေးရှာတယ်။စပွဲပေါ်မှာမူးပြီးမှောက်သွားပြီးဆိုရင်တော့အိမ်ထိရောက်အောင်ထမ်းဖို့တွဲခေါ်ကြတယ်။အောင်ဖေးဆိုတာအမတ်ငါးကားကိုမောင်းတဲ့ကားဆရာလူမျိုးကြီးတယောက်ပါ။ပရဟိတအစ်သမားကားသိမ်းပြီးရင်နေစဉ်မပြတ်ဘုံဆိုင်မှာလာတော့တပြီးမရှိစင်ရတဲ့အစ်သမားလေးအတွက်တလုံးလှတဲ့သူ။ဆိုင်မန်နေဂျာပတ်ချိန်ထံမှာပတ်စံရှင်းပေးထားသူ။ကိုအောင်ဖေးကိုလေးစားတဲ့အယက်သမားလေးဟာကိုတက်နိုင်ရတပတ်ပဲဖြစ်ဖြစ်တပိုင်းပဲဖြစ်ဖြစ်တောက်လို့ပူတဲ့အယက်ပဲဖြစ်ဖြစ်ဒါနာကုသိုလ်ယူဖို့အောင်ချင်းခရားလို့ခေါ်တဲ့ရေနွေးအိုးထဲမှာထည့်ပေးကြပါလေ။တောက်ဆရာမရှိတဲ့အယက်သမားဟာအောင်ဖေးခရားထဲကအယက်ကို free တောက်ခွင့်ရှိပါတယ်။ကိုအောင်ဖေးတေလို့အတုပလိုက်ပို့တဲ့အယက်သမားတွေတောက်ဖို့တောက်ဖရရာမကြုံစဘူးအောင်စီကားခဲ့ပါတယ်။မန္တလေးမြို့လုံးကအယက်သမားတွေတောင်ဝိုင်းပြီးလိုက်ပို့ကြတာတော့ထင်ရပါလိမ့်။ဒါဟာတကယ့်ကိုဖြစ်ခဲ့တဲ့အဖြစ်ပြပါ။ဟုတ်ကဲ့။အောင်ဖေးညောင်းသွားပြီဆိုတဲ့စကားလေးကိုဒီလောက်ဆိုရင်တော့သိမယ်ထင်ပါလိမ့်။နားဆင်ပြီးတဲ့အတွက်ကျေးဇူးပါဗျာ။